အမေရိကန်လေတပ်ပိုင် F-22 ဟာကောင်းဝင်ရံမှာပြန်တန်းနေပါတယ်။ဒီလိုလေကြောင်းသရုပ်ပြမှုဟာလေရင်ပြဝဲတွေမှာလုံးလေးလုံးထရှိတဲ့ပုံစံဖြစ်တာကြောင့်ကိုရိုနာဗိုင်းရပ်စ်ကပ်ဘေးကိုထိတ်လန့်နေတဲ့စင်ကာပူမှာလည်းရှောင်လွဲလို့တော့မရနိုင်ပါဘူး။ဒါပေမဲ့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ဒီနှစ်ပြဝဲမှာတော့ပွဲလာကြည့်သူတွေတိတ်မရှိကြပါဘူး။ပြာကန်းဖွင့်လေးပြသမဲ့သူတွေအများကြီးနဲ့တရုတ်လူမျိုးအများပြားဟာခရီးသွားလာရေးကန့်သတ်မှုတွေကြောင့်ရောဗိုင်းရပ်ကူးစက်မဲ့ဘေးအန္တရာယ်တွေကြောင့်ပါဒီပြဝဲကိုမလာကြပါဘူး။ဗိုင်းရပ်စ်ကူးစက်မှုကိုထိန်းချုပ်တဲ့အနေနဲ့စစ်တပ်နဲ့လေကြောင်းဆိုင်ရာကုမ္ပဏီတွေကတက်ရောက်လာသူတွေကိုတယောက်နဲ့တယောက်လက်ဆွဲမနှုတ်ဆက်ကြဖို့တတိပေးထားပါဗျ။နှစ်နှစ်ကိုတစ်ချိန်သာကျင်းပတဲ့ဒီလေကြောင်းပြပွဲနဲ့ပတ်သက်လို့အာဏာပိုင်တွေကဟိုတယ်တစ်ခုမှာစီးပွားရေးဆိုင်ရာအစည်းအဝေးတွေကျင်းပပြီးမှလုပ်ဖို့တိုက်တွန်းခဲ့ပါသေးတယ်။ဂျပန်လေကြောင်းလိုင်းကတော့ဒီပြပွဲကိုအသုံးပြုပြီး Boeing 787လေယာဉ်တစ်စင်းဝယ်မယ်လို့ကြေညာလိုက်တာပါ။ဝယ်ယူမဲ့လေယာဉ်တစ်ကိုတော့ဂျပန်လေကြောင်းလိုင်းရဲ့လိုင်းခွဲတစ်ခုဖြစ်တဲ့တမိုးနဲ့ခီးစဉ်တွေကိုပြေးဆွဲတဲ့ Sip Air Tokyo အတွက်အသုံးပြုမှာဖြစ်ပါတယ် So we believe that the airplane was Boeing 787လေယာဉ်ကိုချားလီကျောင်းလိုင်းဒီမှာတုံးနေတာတွေ့ရတယ်။အခုကစင်ကာပူအခြေစိုက် Scott ပေါ့သူတို့တုံးနေတာအဆင်ပြေတယ်။နောက်တစ်ခုကကိုရီးယားအပြင်မှာပြေးနေတဲ့ Air Premier Line ပေါ့သူတို့လည်းမကြာခင်ကမှဝယ်လိုက်တာပါ။အခုလိုကျွန်တော်တို့လည်းလေယာဉ်အသစ်သစင်းအရောင်းဝယ်ဖြစ်တာကိုဝမ်းသာပါတယ်။ဂျပန်လေကြောင်းလိုင်းနဲ့မိဖက်ဖြစ်ရတာဝမ်းသာပါတယ်စစ်အဲတိုချိုလေကြောင်းလိုင်းတစ်ဟာဒီနှစ်နှောင်းပိုင်းမှာစတင်ပြေးဆွဲမှာဖြစ်ပြီးဂျပန်နိုင်ငံရဲ့ပထမဆုံးသောတန်ဖိုးနဲ့လေကြောင်းခရီးစဉ်လည်းဖြစ်ပါတယ်ဂျပန်လေကြောင်းရဲ့အမှုဆောင်ဒါရိုက်တာရိုတာမူရာက Boeing 787ကိုဂျပန်လေကြောင်းနဲ့ချိတ်ဆက်လိုက်နိုင်တဲ့အတွက်စိတ်လှုပ်ရှားနေတယ်လို့ဆိုပါတယ် Currently we Japan Airlines operateကျွန်တော်တို့ဂျပန်လေကြောင်းဟာ Boeing လေယာဉ်အစဉ်190ကျော်နဲ့လေပတ်နေတာပါ Boeing 787 Dreamliner လေယာဉ်ကိုလည်းကျွန်တော်တို့အပြေးဆွဲနေတာ10နှစ်လောက်ရှိနေပါပြီအခု Boeing 787အတစ်ကိုတန်ဖိုးနဲ့လေကြောင်းလိုင်းတစ်အတွက်ဝယ်နိုင်တာမို့တကယ်ပဲစိတ်လှုပ်ရှားတာပေါ့ဗျာလေကြောင်းပြပွဲမှာကုမ္ပဏီနည်းနည်းလောက်ပဲတက်လာကြပြီးအယောင်းအဝယ်ကလည်းအနည်းငယ်သာဖြစ်နေပါတယ်စင်ကာပူအစိုးရကတော့ကိုရိုနာဗိုင်းရပ်စ်3ဘေးအဆင့်ကိုအဝါရောင်ကနေလိမ္မော်ရောင်ကိုပြောင်းလဲပြီးတက်လှန့်ထားပါတယ်။လေကြောင်းပြဝဲတိုင်းမဖြစ်မနေတက်ရောက်လေးရှိတဲ့ Lockheed Martin, Raytheon Company, Bombardier, Diavilan, Gulfstream နဲ့ Honeywell Aerospace အပါအဝင်ထိပ်သီးလေကြောင်းပြဝဲပြသသူတွေမတက်ရောက်ကြပါဘူး။ပုံမှန်ထက်ထက်ဝက်လောက်သာတက်ရောက်တဲ့ဒီပြဝဲကိုသတင်းတစ်ပတ်လောက်နောက်ဆုတ်ပြီးမှလုတ်ခဲ့တာပါ။ကုမ္ပဏီပေါင်း930ကျော်နဲ့စီးပွားရေးလုပ်ငန်းနဲ့ဆက်နွယ်သူပေါင်း4000လောက်တက်မယ်လို့မျှော်လင့်ခဲ့ကြတာပါ။အာရှပစိဖိတ်လေကြောင်းအသင်းရဲ့ညွှန်ကြားရေးမှူးချုပ်အန်ဒရူးဟာမန်ကဒီလိုလူနည်းတာကြောင့်မအောင်မြင်ဘူးလို့မဆိုနိုင်တဲ့အကြောင်းနဲ့အယောင်းဝယ်တွေကလည်းပုံမှန်ထက်နည်းကျင်နည်းနိုင်မယ်လို့ဆိုပါတယ် I don't think you measure ratios in terms of the number of orders I know there is a scorekeeping exercise ဒီပွဲအတွက်တက်ရောက်မှုတွေနည်းပါတယ်ဆိုပေမဲ့အယောင်းဝယ်ဆိုင်ရာပြောဆိုဆွေးနွေးမှုတွေကပုံမှန်လိုပဲဖြစ်နေပါတယ်ဗိုင်းရပ်အသစ်ရောက်ရှိနေတဲ့နေရာတွေကိုခရီးသွားလာမှုကန့်တတ်တာတွေလုပ်နေတဲ့တရုတ်နိုင်ငံနဲ့အဝင်ထွက်ရှိနေတဲ့လေကြောင်းလိုင်းတွေထိခိုက်မှုရှိပေမဲ့ဒီရောဂါကိစ္စပြီးဆုံးသွားတဲ့အခါကျွန်တော်တို့လေကြောင်းစီးပွားရေးတိုးတက်ဖို့လေရင်အသစ်တွေဝယ်ယူဖို့နဲ့အခြေခံအဆောက်အုံပိုင်းတွေမှာယင်းနှီးမြှုပ်နှံမှုတွေလုပ်ဖို့ဆိုတာဆက်လုပ်ရမယ့်ကိစ္စပါတရုတ်နိုင်ငံဟာလူဦးရေ 1.4 ဘီလီယံရှိတာမို့လေရင်နဲ့ခရီးသွားသူတွေဟာအာရှပစိဖိတ်ဒေသမှာအရင်ကထက်ပိုပြီးတိုးများလာနေပါတယ်တနည်းကို 5.4 ရာခိုင်နှုန်းလောက်ပုံမှန်တိုးတက်နေတာမို့လေရင်ရောင်းဝယ်ဖောက်ကားမှုဈေးကွက်ကလည်းတိုးတက်လာနေဖို့သာရှိနေပါတယ်